ဒီနေ့တော့အိမ်မှာအလွယ်ချက်စားတဲ့အုံလို့ခေါက်ဆွဲလေးအကြောင်းပြောပြမှာပါဒါလေးကတော့ချက်သားပြုတ်ထားတာလေးပါချက်သားပြုတ်ထားတဲ့ဟာလေးကိုစီတက်ပါမယ်ချက်သွင်းဖြူနီးထောင်းထားတဲ့ဟာလေးကိုအရင်ဆုံးစီတက်မယ်ပေါ့နော်ရွာရင်စနွေးမောင်းငြုတ်သီးစိမ်းမောင်းထည့်ပါမယ်ချက်သွင်းလေးတွေကိုပန်းသွားအောင်စီတက်ပါမယ်ပြီးရင်တော့ချက်သားပြုတ်နှွင်ထားတာလေးတွေကိုထည့်လိုက်ပါမယ်ချက်သားလေးနူးသွားပြီဆိုရင်တော့အုံလို့ခေါက်ဆွဲအတွက်လိုတလောက်ရေကိုထည့်ပါမယ်ပြီးရင်တော့မွေးပဲစိမ်းမုံကိုသုံးပါတယ်အဲဒါလေးကိုဖြောထားမယ်ပေါ့နော်အမှန်တော့ကြည်နေအောင်ဖြောရမှာပေါ့နော်ဒီမှာတော့နည်းနည်းလေးကြံနေပေါ့နော်ဒါပေမဲ့လည်းရတဲ့လောက်သုံးလိုက်ပါမယ်ပြီးရင်ခုနတုန်းကချက်သားဟိုတွေကိုထည့်လိုက်ပါမယ်ပြီးရင်ဆူအောင်တင်မယ်ပေါ့နော်ကျမရေထည့်တာနည်းနည်းတော့နေသွားတယ်ပေါ့အဲ့တော့ရေကပြစ်သွားတယ်အားကြောင့်မလို့ရေလေးနည်းနည်းထပ်ထည့်လိုက်တယ်ပေါ့နော်ပြီးရင်နည်းနည်းလေးဆူအောင်ထားလိုက်ပါတယ်ပဲရေကိုနည်းနည်းကြာအောင်ဆူအောင်တည်ပေါ့နော်မဟုတ်ရင်ပဲစိမ့်နဲ့နံမှာဆိုလို့ပါပြီးသွားရင်တော့အုံလို့ထည့်ပါတယ်ကျမကတော့သွေးတိုးရှိရသူမို့လို့တစွန်းပဲထည့်ပါတယ်ပြီးတော့စားအချုံမုတ်လိုလောက်ထည့်ပေါ့နော်အဲဆိုရင်တော့အုံလို့ခေါက်ဆွဲရေးလေးရပါပြီဒီမှာကခောက်ဆွဲပတ်ဝယ်လို့မရတော့ကိုယ့်ဘာကိုပဲခောက်ဆွဲပတ်ပြုတ်ရတယ်ပေါ့နော်အဲ့တော့ဟိုတနေ့တုန်းကဈေးသွားတော့ကစွန်ညီနောစွန်ညီနာခောက်ဆွဲလေးရလာလို့အဲ့ခောက်ဆွဲလေးကိုပြုတ်ပါတယ်ခောက်ဆွဲကမမှွေပြီးကကြလို့ရှိရင်တော့အောက်ကိုကပ်ပြီးတော့အဆင်မပြေဘူးပေါ့နော်အဲ့တော့ဆူလာလို့ရှိရင်အပေါ်အောက်လေးခဏလှန်ပေးရတယ်အဲ့တော့မှစင်ပြေပေါ့နော်မဟုတ်ရင်အောက်ကိုအကုန်လုံးကပ်ကုန်တာပေါ့နော်ပြီးသွားရင်ရေအေးနဲ့ပြန်ဆေးလိုက်ပါတယ်ကျဲဥပြုတ်လိုက်ပါတယ်ကျဲဥလေးလေးစတင်လို့ပါတခြားပလာတွေတော့အများကြီးထည့်လို့ရပေမဲ့ဒီမှာကတော့ဝယ်ရလွယ်တဲ့ဟာလောက်ပဲထည့်စားဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မို့လို့ဒါအိမ်မှာအလွယ်ချက်စားဖြစ်တဲ့အုံတို့ခေါက်ဆွဲလေးပါဆိုင်ရလိုမျိုးတော့ဆုံးပလို့စီအောင်တော့မပါဘူးပဲရှင်ဒါလေးကတော့မြန်မာလွမ်းပြေအုံတို့ခေါက်ဆွဲလေးချက်စားဖြစ်တာပါ
ကြည့်ပေးတဲ့သူအားလုံးကိုကျေးဇူးတင်ပါတယ်ရှင်စားကြပါအောင်နော်